အားလုံးပဲမင်္ဂလာပါ။မြန်မာပတ်စုံကယူဒီမစ်ဆက်ပေးခြင်းတဲ့ product လေးကတော့အောက်လေးတို့အတွက်စော်ကစားလို့ရမယ့် flash speaker ပေါ့ဆိုတဲ့ product လေးပဲဖြစ်ပါတယ်ခင်ဗျ။ဒီ product လေးကဆိုရင်တော့တန်လေးထည့်သွင်းပေးထားတဲ့အပြင်မီးအလင်းအောင်လေးပါထည့်သွင်းပေးထားတာမလို့အောက်လေးတို့အကြိုက်တွေ့စင်မဲ့ product လေးပဲဖြစ်ပါတယ်ခင်ဗျ။ဒီ product လေးကတော့ design မျိုးစုံ color ရောင်မျိုးစုံရှိတဲ့အတွက်လူချင်းမင်းတို့စိတ်တိုင်းကြပတ်စုံ show online မှာလာရောက်ကြည့်ရှုဝယ်ယူနိုင်တယ်လို့ online ကနေလည်းအလွယ်တကူမှာရရှိနိုင်ပါတယ်ခင်ဗျ။